မင်္ဂလာနေခင်ပါရှင်မြစီမတက် VOC စင်စတင်ပါပြီ2020ခုနှစ်ဖေဖော်ဝါရီလ25ရက်အင်္ဂါနေ့ VOC စင်တွေကို Washington မြို့ကနေရိုက်ကူးတင်ဆက်ပါတယ်ဒေါ်လာ3ဘီလီယံတန်မိုးရှိတဲ့ American ရဟတ်ယာဉ်တွေနဲ့တခြားပစ္စည်းကိရိယာတွေကိုအိန္ဒိယစစ်တပ်စီကိုရောင်းဖို့ American နဲ့အိန္ဒိယနိုင်ငံကြားလက်ပတ်ရေးထိုးမယ်လို့ American သမ္မတ Donald Trump ကပြောဆိုလိုက်ပါတယ်I am pleased to announce that tomorrow our representatives will sign deals to sell over $3 billion in the အမေရိကန်မျိုးကအားကစားကွင်းကြီးမှာပြည်သက်တသိန်းကျော်ကိုမင်ကုန်းပြောကြခဲ့ရမှာတော့အမေရိကန်နဲ့အိန္ဒိယကြားကာကွယ်ရေးပူးပေါင်းဆောင်ရွက်မှုအရာစစ်လက်နက်ပစ္စည်းတွေရောင်းမယ်လို့အခုလိုပြောကြားသွားခဲ့တာဖြစ်ပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးမှာအတူလက်တွဲဆောင်ရွက်သွားဖို့နှစ်နိုင်ငံလုံးတန်တိထံခိုင်းပါတယ်လို့လည်းထရမ့်ကပြောခဲ့ပါတယ်။အိန္ဒိယဝန်ကြီးချုပ်နရိန္ဒရာမိုဒီကလည်းအိန္ဒိယဟာအမေရိကန်အတွက်အခွင့်အလမ်းအသစ်တစ်ခုအနေနဲ့ပေါ်ထွက်လာလိမ့်မယ်လို့ဆိုပြီးတော့ကုန်သွယ်ရေးသဘောတူညီချက်အတွက်အကောင်းမြင်ပြောဆိုခဲ့ပါတယ်။သမ္မတထရမ့်နဲ့သမ္မတကလော်မလာနီယာထရမ့်တို့ကအိန္ဒိယနိုင်ငံကိုနှစ်ရက်တာချစ်ချီခီးစေတွားရောက်ခဲ့တာဖြစ်ပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်ပိုးပြန့်နှံ့မှုကြောင့်စီးပွားရေးပေါ်မှာလည်းကြည့်ရရိုက်နေပြီးတော့တင်းလာနေမှာတော့ကမ္ဘာစတော့ရှယ်ယာဈေးတွေနဲ့ရေနံဈေးတွေထိုးကျသွားခဲ့ပါတယ်။မတ်လ9ရက်နေ့မှာကျင်းပဖို့စီစဉ်ထားတဲ့တရုတ်နိုင်ငံရဲ့အုပ်ချုပ်ရေးကောင်စီစည်းဝေးပွဲကိုလည်းနောက်ဆုတ်ပြီးတော့ရပ်ရွှေ့ထားရပါတယ်။ American ဈေးကွက်က Stock Share အညွန့်ကိန်းကတင်းလာနေအစောပိုင်းမှာ 2.5 ခိုင်နှုန်းကျဆင်းခဲ့ပြီးတော့ဥရောပနဲ့အာရှဈေးကွက်မှာလည်းအလားတူကျဆင်းခဲ့ပါတယ်။ကမ္ဘာရေနံဈေးနှုန်းကလည်း 400 ခိုင်နှုန်းထက်မနည်းကျဆင်းသွားပြီးတော့ဒါဟာ9လအတွင်းမှာအနည်းဆုံးဈေးထိကျသွားတာဖြစ်ပါတယ်။တင်လာနေချီဈေးကရေနံတစ်စီကို 55.6 ဒေါ်လာအထိဖြစ်သွားပါတယ်။ရွှေဈေးကတော့ 2.400 ခိုင်နှုန်းထိတက်နေပါတယ်။တရုတ်နိုင်ငံမှာတော့အခုတင်လာနေမှာနောက်ထပ်ယောဂါပိုကူးဆက်ခံရသူ409ယောက်ရှိရဲလို့ကြေညာထားတာကြောင့်ယောဂါပိုကူးဆက်ခံရသူစုစုပေါင်း 9,000 ရှိသွားပြီဖြစ်ပါတယ်။တရုတ်နိုင်ငံပြည်ပမှာတော့ယောဂါပိုကူးဆက်ခံထားရတဲ့သူ 2,000 ကျော်ရှိနေပြီးတော့သေဆုံးသူရေအတွက်ဟာလည်း20ကျော်သွားပြီဖြစ်ပါတယ်။အီရန်နိုင်ငံကနေအာဖဂန်နစ္စတန်နိုင်ငံကိုမကြသေးခင်တုန်းကပြည်ရောက်လာတဲ့လူတစ်ယောက်စီကနေပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးတွေ့ရှိတဲ့အတွက်နိုင်ငံအနောက်ပိုင်းမှာဆေးရုံတစ်ခုမှာတိကျခွဲပြီးတော့ကုသပေးနေတယ်လို့အာဖဂန်တာဝန်ရှိသူတွေကပြောပါတယ်။အိန္ဒိယအီရန်မှာတော့ COVID-19 ရောဂါဖြစ်နေတယ်လို့ပထမဆုံးစတင်သတင်းထုတ်ပြန်ခဲ့တဲ့ပြီးခဲ့တဲ့ဗုဒ္ဓနေ့တွေကစလို့တည်ဆုံးသူက12ယောက်ထက်မနည်းရှိနေပြီးတော့ပိုးကူးဆက်နေသူကနောက်ထပ်ဒါဇင်နဲ့ခြေသွားပြီးဖြစ်ပါတယ်။ဒီတော့အတွင်းမှာဂျပန်နိုင်ငံမှာတီကြပြင်ပနဲ့ဆက်သွယ်ဖြတ်ထားတဲ့ Diamond Princess ဇိန်ခန်တင်မောပေါ်ကဖိလစ်ပိုင်နိုင်ငံသား930ကျော်မှာ59ယောက်ယောဂါကူးစက်နေတယ်လို့တွေ့ရတယ်လို့ဖိလစ်ပိုင်ကျန်းမာရေးဝန်ကြီးဌာနကအတည်ပြုလိုက်ပါတယ်။အဲ့ဒီတင်မောပေါ်ကဖိလစ်ပိုင်နိုင်ငံသား400ကျော်ကိုဒီကနေ့မှာတိုင်းပြည်ကိုပြန်ခေါ်နိုင်ဖို့တင်းလာနေတုန်းကပြင်ဆင်နေကြတယ်လို့ဖိလစ်ပိုင်တာဝန်ရှိသူတွေကပြောပါတယ်။ကမ္ဘောဒီးယားနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှာကိုစိုးရိမ်ပြီးတော့ကမ္ဘာလက်ခီးသွွာလာတဲ့အလာအတိတိတိတာတာနှဲသွားတာကြောင့်ဒီခီးသွွာလုပ်ငန်းကိုပြန်ပြီးတော့ကယ်တင်ဖို့စီမံကိန်းတွေချမှတ်ပြီးတော့ဆောင်ရွက်သွားမယ်အကြောင်းဝန်ကြီးချုပ်ဟွန်ဆန်ကပြောကြားလိုက်ပါတယ်ရှင်မလေးရှားဝန်ကြီးချုပ်မဟာတီးယားမိုဟာမက်ကမျှော်လင့်မထားပဲနဲ့ယာလူကနေနှုတ်ထွက်စာတင်ခဲ့ပြီးတဲ့နောက်သူနှုတ်ထွက်စာကိုဘီရင်ကလက်ခံပေးပဲလေဝင်ကြီးချုပ်တဲ့မခတ်နိုင်ခင်အထိယာယီဝင်ကြီးချုပ်အဖြစ်ဆက်ပြီးတော့တာဝန်ထမ်းဖို့ပြောဆိုခဲ့ပါလေဝင်ကြီးချုပ်အစ်စ်နဲ့ကက်ဘိနက်ဝင်ကြီးအဖွဲ့အစ်စ်မဖွဲ့နိုင်ခင်အထိဒေါက်တာမဟာတီးယားဆက်လက်ပြီးတော့တာဝန်ယူသွားမယ်လို့သူရဲ့ရုံးကကြေညာချက်ထုတ်ပြန်ပါတယ်သူကိုယ်တိုင်ရွေးချယ်ထားတဲ့နောက်တက်မဲ့နိုင်ငံရေးခေါင်းဆောင်အန်ဝါအီဘရာဟမ်ကိုဘေးဖယ်ပြီးတော့ညမောင်အစိုးရအသက်ဖွဲ့နိုင်ဖို့ဝင်ကြီးချုပ်ရဲ့အဘဆတူပါတီဝင်တချို့နဲ့တခြားတိုက်ခိုက်ပါတီဝင်တွေကြားမှာပြီးခဲ့တဲ့ရုံးပိတ်ရဲ့အတွင်းမှာဆွေးနွေးခဲ့ကြပြီးတဲ့နောက်ဝင်ကြီးချုပ်မဟာတီးယားတင်းလာနေမှာနှုတ်ထွက်စာတင်လိုက်တာဖြစ်ပါတယ်။ဝင်ကြီးချုပ်ရုံးရဲ့ကြီးညာချက်ထဲမှာတော့ဒေါက်တာမဟာတီးယားဘာကြောင့်နှုတ်ထွက်လဲဆိုတာကိုရှင်းပြမထားပါဘူး။ပါတီကောင်းဆောင်မဟာတီးယားဘက်ကရက်တီရဲ့အနေနဲ့အဘဆတူပါတီကလည်းညမောင်အစိုးရတဲ့ကနေနှုတ်ထွက်မယ်လို့တင်းလာနေမှာကြီးညာခဲ့ပါတယ်ရှင်။ကမ္ဘာငပြားယောဂရဲ့90ရာခိုင်နှုန်းကအာဖရိကတိုက်မှာဖြစ်ပွားနေတာပါ။ဒါပေမဲ့လည်းမကြသေးခင်တုန်းကတော့ဘူကီနာဖာဆိုနိုင်ငံကသိပ္ပံပညာရှင်တွေဟာဒီအတွက်ဖြည့်ရှင်းနည်းတစ်မျိုးကိုရှာတွေ့သွားပါတယ်။ Arash Arabasari ပြပွဲတင်လာကကိုဝင်းခါမောင်ကပြပြပါလိမ့်မယ်ရှင်။ငပြားယောဂကိုကူးစက်ပြန်ပွားစေတဲ့ခြင်းလေးကိုမျိုးရိုးဗီဇဆိုင်ရာပြုပြင်ပြောင်းလဲမှုတွေလုပ်ဖို့ဘူကီနာဖာဆိုနိုင်ငံကသိပ္ပံပညာရှင်တွေအားထုတ်နေကြပါတယ်။
သူတေသနာကိုဦးဆောင်သူပေါမောက်ခကဒီစီစဉ်ဖြစ်လာပုံကိုအခုလိုပြောပါတယ်။တတိယကလေးဇူတီကွန်ဗင်ရှင်နယ်ကနေသဘေယောကနီလန်တွေနဲ့ငှက်ဖြားယောကတိုက်ဖြတ်ဖို့လမ်းဆုံနေပါပြီ။ဒါကြောင့်နီလန်အစ်စ်တွေကိုရှာဖွေရတဲ့အခါအခုလိုချင်းတွေကိုမျိုးရိုးပီဇာပြောင်းပြစ်ဖို့နီလန်တွေ့တော့တာပါ။ပေါမောက်ခဒါယာဘတ်တီဟာဘီလ်ဂိတ်နဲ့မီလန်ဒါဂိတ်တို့ရဲ့ Gates Foundation ကအထောက်ပံ့နဲ့ရပ်တည်နေတဲ့တာဂက်မလေးရီးယားသူတေသနာအဖွဲ့အစည်းအတွက်စမ်းသပ်မှုလှုံ့ဆော်ချက်တွေကိုဦးဆောင်နေတာပါ။ချင်းအထီးနဲ့အမမိတ်လိုက်ပြီးရတယ်သရေသားလောက်မအောင်မြင်လို့ဒီအန်ဇိုင်းဓာတ်ကိုသူတို့ခန္ဓာကိုယ်ထဲထည့်ပစ်လိုက်တာပါဒါပေမဲ့ခုလိုချင်းတွေကိုမျိုးရိုးဗီဇာပြောင်းလဲမှုအပေါ်သဘောမတူပဲစန့်ကျင်ဆန္ဒပြမှုတွေလည်းရှိပါတယ်ဒီလိုလုပ်တာဟာရေရှည်မှာဂေဟာစနစ်ပေါ်စိုးကျိုးတက်ရောက်မှုတွေရှိနေနိုင်မလားဆိုပြီးသူတို့ကမေးခွန်းထုတ်ကြပါတယ် Lavini est fortement incertain အဲ့လိုချင်းတွေများလာရင်အနာဂတ်မှာဘာတွေဖြစ်မလဲဆိုတာဘလို့မှမခံမှန်းနိုင်ပါဘူးကဘေးနဲ့ကြုံသွားရနိုင်ပါတယ်ဒီချင်းတွေကနေနောက်ထပ် virus တွေရောဂါဗီယာတွေဆက်ဖြစ်လာနိုင်ပါတယ်လူတွေနဲ့ဂေယာစနစ်ပေါ်စိုးကျိုးမှုတွေရှိလာမှာပါလို့သူကပြောသွားတာပါဒါပေမဲ့ဒီလိုဘိုကီနာဖာဆိုရဲ့မျိုးတော်မဟုတ်တဲ့နေရာတွေမှာတော့ငှက်ဖျားရောဂါတိုက်ဖျက်ရေးနဲ့ပတ်သက်လို့ဘလို့ဖြည့်ရှင်းနည်းကိုမဆိုအားပေးကြပါတယ်မင်းတို့တရကဲမာရနီကနရာမာဆိုရင်အားလုံးကတာဂက်မလေးရီးယားရဲ့ကြိုးစားအားထုတ်မှုအတွက်ကျေးဇူးတင်ကြပါတယ်ကျွန်တော်တို့သားသမီးတွေရဲ့အသက်အန္တရာယ်ကိုရန်ရှာနေတဲ့ငါဖျားယောဂါကိုတကယ်ထိထိရောက်ရောက်နှိမ်နှင်းနိုင်မယ်လို့ထင်လို့ပါစီမံကိန်းအောင်မြင်ပါစေလို့ကျွန်တော်တို့ဆုတောင်းပေးနေပါတယ်တာဂက်မလေးရီးယားအဖွဲ့ကတော့သူတို့ရဲ့အစီအစဉ်ဟာတာရှေခန်အကုန်ကြတတ်တာပြီးထိရောက်မှုရှိတဲ့မျိုးရိုးဗီဇဆိုင်ရာပြုပြင်မှုအတွက်ရည်ရွယ်တယ်လို့ဆိုပါတယ် Les enfants africains meurent du paludisme အာဖရိကကလေးတွေဟာငါဖျားကြောင့်တေးကြီးပျက်စီးရတာနှစ်ပေါင်းများစွာရှိပါပြီကျွန်တော်တို့ရဲ့ရည်ရွယ်ချက်ကချင်းတွေရဲ့အကောင်ကြီးကိုတတ်နိုင်တဲ့လောက်ရှော့ချပြဖို့နဲ့ဒီနီးလန်းကိုအမြန်ဆုံးကောင်တယ်ဖော်ဖို့ဖြစ်ပါတယ်မျိုးဗီဇာပြောင်းလဲမှုဖြစ်စဉ်ဟာမျိုးဆက်တခုထဲမှာလာမကနောက်မျိုးဆက်တွေအထိပါကူးစက်နိုင်ပါတယ်2018နိုဝင်ဘာလကကုလသမဂ္ဂရဲ့ဇီဝမျိုးကွဲမှုဆိုင်ရာသဘောတူညီစာချုပ်မှာပါဝင်လက်မှတ်ရေးထိုးသူတွေကတော့မျိုးဗီဇာပြောင်းလဲမှုနဲ့ပတ်သက်လို့လူတွေရှာဖွေတွေ့ရှိမှထားသေးတဲ့မတိကျမြေယာမှုတွေလည်းရှိနေသေးတယ်ဆိုတာကိုမှတ်ချက်ပြုထားပါတယ်ဒီပေါ်တန်ရရှိသူတွေကလည်းအနာဂတ်မှာဒီနည်းပညာကိုလူတွေနဲ့ဇီဝလက်နက်တွေစီထည့်သွင်းအသုံးပြုလာကြမှာစိုးရိမ်နေကြပါတယ်ခင်ဗျာနာအိုမီဖိုမီရိုက်ဟာအော်ရီဂန်ပြည်နယ်ပော့တလန်မြို့မှာအသက်ငယ်ငယ်ရွယ်ရွယ်နဲ့အောင်မြင်လာတဲ့စဖုံမှုတရားဖြစ်ပါတယ်။စားသောက်ဆိုင်စဖုံမှုလုပ်ငန်းခွင်မှာကြီးစိုးထားသူတွေအများစုကအမျိုးသားတွေဖြစ်နေပေမဲ့အဲ့လိုအခြေအနေဟာသူ့ရဲ့ရည်ရွယ်ချက်တွေအတွက်အဟန့်တာနှောက်ယှက်တော့မဖြစ်စေခဲ့ပါဘူး။ Karina Barfrenzen ပေးပွဲအတွင်းလာကိုတော့ကောင်းအောင်ငါပြပြပါလိမ့်မယ်ရှင်။ဆယ်စုနှစ်တနည်းကြော်ကြာဖွင့်လှစ်ထားတဲ့ Beast စားသောက်ဆိုင်ဟာပော့တလန်မြို့ကိုအလေလာကြသူတွေမြို့ကန်တွေနဲ့စီကားနေလေရှိပါတယ်။ဆိုင်ရှင် Naomi Pomeroy ဟာအိမ်မှာသူ့အမေအဖွားတို့နဲ့အတူတူချက်ပြုံရင်းအများကလက်ခံအားပေးကြတဲ့စပုံမှုတယောက်ဖြစ်လာတာပါ။ When we open this place, it'll be open like 3 to 6 months and then it'll shut down and ဒီစားသောက်ဆိုင်ကိုစောက်ဖွင့်နှောင်းဆိုရင်3လကနေ6လလောက်ပဲဖွင့်ပြီးတော့ပြန်ပိတ်ရမယ်လို့ထင်ခဲ့မိပါတယ်။မျောလင်မထားဘဲနဲ့ကြောက်နေကြတာပါ။ဆိုင်မှာရောင်းတဲ့အစားအစာမျိုးလည်းတစ်ခါမှမချက်ဘူးဆိုတော့ဒီလုပ်ငန်းနဲ့အောင်မြင်လိမ့်မယ်လို့တွေးမထားမိခဲ့ဘူး။အစားတောက်လက်ရောင်းတာစားတောက်ဆိုင်တွေမှာလုပ်ဖူးပေမဲ့ကိုပိုင်ဆိုင်မှာကိုတိုင်မင်းယူရေးပြီးတော့ဝန်ထမ်းတွေကိုစီမံခန့်ခွဲရတာမျိုးတော့တစ်ခါမှကိုမလုပ်ခဲ့ဘူးပါဘူး။စားတောက်ဆိုင်ကတိတ်မကြီးသလိုဆိုင်မှာလာစားမဲ့သူတွေစားမဲ့အစားအစာကိုသူတို့မျက်စိရှေ့မှောက်မှာပြင်ဆင်ပေးပါရယ်။ဆိုင်မှာသပွဲအကြီးနှလုံးချထားတာကြောင့်ကိုနဲ့တီတီမတီတီအတူတူထိုင်စားတော့နိုင်ကြပြီးမိတ်ဆွေတွေလည်းတိုးနိုင်တာပါပြီးဆိုင်မှာဆိုရင်အစားအသောက်မီနူးစင်ကိုနှစ်ပတ်တစ်ကြိမ်လဲပြီးတော့အဖွဲသားတွေကိုယ်တိုင်အရင်စမ်းစာကြည့်ပါတယ်နောက်လိုအပ်တာပြုပြင်ပြီးရောင်းချတာကြောင့်အစားအသောက်ခက်ဆန်းဆန်းစားကျင်သူတွေကိုအမြဲဆွဲဆောင်နေတာပါအခုလိုကြိုးပမ်းအထောက်မှုကြောင့်စားတော့ဆိုင်လုပ်ငန်းခွင်ကလူတွေအတွက်အော်စကာဆုလို့သတ်မှတ်ထားတဲ့အကောင်းဆုံးစဖို့မှုအတွက်ဂျိမ်းစ်ဘဲဆုအပါအဝင်ဆုတချို့ကိုလည်းရရှိခဲ့ပါတယ်ဒါမှလည်းအမျိုးသမီးတဦးအနေနဲ့ဒီလုပ်ငန်းကိုလည်းတိုးဝင်ရတာတော့တိတ်တော်မလွယ်ခဲ့ဘူးလို့ပြောပါရယ် I remember when I got off the plane to go to Aspen Food and Wine Aspen အစားတောက်နဲ့ဝိုင်းရောင်းတဲ့ဆိုင်ကိုပထမဆုံးအကြိမ်သွားတော့ငါဆိုရင်ကျမကိုစဖို့မူလားလို့မေးပါရယ်ပြီးစားကျမဆိုင်မှာလို့ပြောလိုက်တော့ဩမင်းကမုံရောင်းတာလားလို့မေးကြပါရယ်အခုအခါမှာတော့ Naomi Pomeroy ဟာစဖို့မူလောကမှာထင်ရှားသူတဦးဖြစ်နေပါပြီသူဟာအစားတောက်ချက်ပြုတ်နေစာအုပ်တွေလည်းရေးခဲ့တယ်လို့ cocktail အဖျော်ယမကာမျိုးစုံနဲ့ဆက်နိုင်သူပါသူဆိုင်မှာစားကြည့်လိုက်ရုံနဲ့ဒီလုပ်ငန်းအပေါ်သူဘလောက်အာရုံစိုက်ပြီးတော့လှုပ်ထားလဲဆိုတာကိုသိနိုင်ပါတယ် My biggest goal you'd be surprised is not about အဓိကအရေးမှန်းချက်ကိုပြောရမယ်ဆိုရင်တော့အံ့ဩသွားမလားပဲ
အစားတောက်ကောင်းရုံစားသုံးသူတွေပြန်လာအောင်နေမဟုတ်ဘဲနဲ့စိတ်ကြည်နူးပွေအခြေအနေတစ်ခုကိုဘလောက်အထိဖန်တီးပေးထားနိုင်တယ်လဲဆိုတာပါဂီတတန်စင်ညင်းညင်းညောင်ညောင်ကိုနားထောင်ရင်းနဲ့ကိုဘာရီလို့ရတာကြိုက်တယ်ဆိုရနဲ့ထွေရလေးပါးစကားတွေပြောကြတာဟာစားတောက်ဆိုင်မှာလာစားရတာထက်ကိုပိုပါတယ်ဆိုင်ဝန်နှန်းတွေအပါအဝင်အားလုံးစိတ်ချမ်းသာစေဖို့ဟာကျမအတွက်တော့အရေးကြီးဆုံးပါပေါ်မရိုက်ဟာစိတ်တူကိုရီရှိကြတဲ့လုံဖို့ဂိုင်းဘက်တွေနေတဲ့သူ့ရဲ့ဇာတိဖြစ်တဲ့ပေါ့လန်ကနေဘယ်ကောမှရွှေ့ပြောင်းမှုအစီအစဉ်မရှိပဲတစ်ဖက်မှာလည်းမိသားစုကိုဆောက်ရှောက်နေသူပါလူတွေစိတ်ချမ်းသာပြီးအနာယူအပန်းဖြေလို့ရတဲ့အခုလိုဆိုင်မှုလဲနောက်တစ်ဆိုင်ထပ်ဖွင့်ဖို့သူကြိုးပမ်းနေပါတယ်ခင်ဗျာဝေါ်ဒစ်နီကုမ္ပဏီထုတ်ဇလန်းတစ်ခုတည်းကလူကြိုက်များတဲ့ဇက်ကောင်လေးဘေဘီယောဒာရဲ့ရုပ်တွေကိုမကြခင်မှာရောင်းချတော့မယ်လို့ကြေညာထားပါတယ်ဒီလိုကမ္ဘာပေါ်မှာခေတ်စားနေရတဲ့ထင်ပေါ်ကျကြတွေနဲ့နှူးပညာရှင်တွေတဲ့တင်တွေကိုတော့ပေါ့ကာချာစင်မှာမဲတနာကျော်ကပြပြပါလိမ့်မယ်ရှင်ဝေါ်ဒစ်စနီကုမ္ပဏီကထုတ်လုပ်ရိုက်ကူးပြီးတော့သူတို့ရဲ့ Disney Plus ကနေပြသတဲ့ The Mandalorian ရုပ်သံဇာတ်လမ်းတွေတွေက Baby Yoda အရုပ်ကလေးကိုမလကစပြီးတော့ရောင်းချပေးသွားမယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲကြေညာတော့ Really excited about rolling out today for the very first time a Hasbro fully animatronic version of the child character. The Tonsaco Christmas အထူးဇေယျကာလအတွင်းမှာလူကြိုက်များခဲ့တဲ့အရုပ်ကလေးဖြစ်ပါတယ်အဲ့ဇက်ကောင်လေးကို The Child ကလေးလေးလို့နာမည်ပေးထားပေမဲ့လေရုပ်ရှင်ကြည့်ပရိသတ်ကတော့သူ့ကို Baby Yoda လို့ချက်စနုခေါ်ကြတာဖြစ်ပါတယ် Disney Plus Online ရုပ်သံကပြသတဲ့ Star Wars ကျေတာရစစ်ပွဲရုပ်သံဇာတ်လမ်းတွေအသစ်မှာသူကအကြီးကဇက်ကောင်တနေရာကပါဝင်ရတာဖြစ်ပါတယ် We knew what we had with The Child and we worked very closely with John Favreau and Dave Filoni ဆွေမမအဲ့ဇာတ်လမ်းစပြခဲ့တဲ့ကအဲ့အရုပ်ကလေးတွေအမတ်တရားပစ္စည်းတွေဝယ်ခြင်းတို့သူ့ရဲ့ပရိသတ်တွေမျှော်နေကြတာပါဒါပြင်ဒီ The Mandalorian ရုပ်ရှင်စကားမထွက်ခင်ကလည်းဇလန်းကိုအပြင်ကိုမပေါက်စေချင်လို့ဒီရုပ်လေးတွေကိုထုတ်လို့ဖို့မဖြစ်နိုင်ဘူးလို့ထုတ်လို့ရမှု Dave Filoni ကပြောပါရင်နောက်တခြားစကားတွေဖြစ်တဲ့ Star Wars The Clone Wars လိုမျိုးစကားတွေကအရုပ်တွေကိုလည်းမလှမစပြီးတော့ရောင်းချပေးမယ်လို့ဆိုပါတယ်အိန္ဒိယနိုင်ငံကအထူးသဖြင့်ဟာရယာရွှင်စွေတိုက်ရွေးတဲ့လဝဲဝါဒီဝင်းလူရှင်တော်တွေဟာအရင်တော့ကထက်ပိုပိုပြီးတော့နိုင်ငံရေးသရော်တဲ့ဟာသားတွေပြောလာကြတာတွေ့ရပါတယ်။လူလူကြားထဲမှာသဘောထားအမြင်မျိုးစုံကွဲနေတာနောက်ပြီးတော့ဝန်ကြီးချုပ်နရိန်ဒရာမိုဒီရဲ့ဟိန္ဒူအမျိုးသားရေးအစိုးရကိုထောက်ခံသူတွေနဲ့မပြောစေချင်တဲ့စီးပွားရေးပြဿနာထောက်ပြမှုတွေဒီလိုဟာသားတွေပိုပြီးတော့ပြောလာကြတာတွေ့ရပါတယ်။သူတို့ကတယောက်ကတော့မမိုင်းချေဆိုင်ဟာရယာရွှင်စွေတိုက်ကြည့်တဲ့ကနယ်ကာမာဖြစ်ပါတယ်။ The point is to say what you have to say.And still not have to voice it out, like you know what I mean. Censorship will only improve me. သူကအိန္ဒိယကအခြေချရွှေပြောင်းနေထိုင်သူတွေအများကြီးရှိတဲ့စင်ကူမှာပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲသွားပြီးရှုလုပ်ခဲ့တာပါ။သူ့မှာက Twitter လူမှုကွန်ရက်စာမျက်နှာမှာပိတ်သက်တတန်းနေပါရှိပြီးတော့သူကလေချောင်းလိုက်အများပြားရဲ့ခွင့်မပြုခီးတဲ့စင်မှာထည့်ထားခံရတာပါ။အိန္ဒိယကနာမည်ကျော်ရုပ်သံသတင်းတောက်တူကိုသူကလေရင်ပေါ်မှာတွားပြီးအရှက်ခွဲခဲ့လို့ဒါဟာအားအလွန်ကျုံတုံးပြီးလူတိုးတယောက်ကိုနှောက်ရက်တယ်ဆိုပြီးအများကသူ့ကိုမြင်ကြတာလည်းရှိပါရဲ့သူ့ကိုဟိန္ဒူသဘောထားပြင်းထန်သူလက်ရာဇဝါဒီတွေကမကြာခဏဆိုစလုံး Twitter နဲ့ Facebook လူမှုကွန်ရက်တွေပေါ်မှာချိန်ချောက်လေးရှိပါရဲ့သူတို့ကိုတကယ့်နိုင်ငံရေးသမားကြီးတွေတောင်မှထောက်ခံထားတာလည်းရှိပါရဲ့ရှင်Okay.